ကြီးရေးစစ်ထားတာပါ။ဒါလေးကတော့ထညက်ခဲနဲ့ခဲဆောင်ကိုဒီထဲမှာထည့်ပါမယ်။ထူတာတော့ဟာလေး။ဒီကလောက်ထည့်လို့ရတယ်။ပြစ်ပြစ်လေးကျန်နေများများချင်းကလေးရဲ့အချက်ပေါ့။ထူရတာလေးကိုညံ့ကြိုက်ရင်ညံ့ကြိုက်ပြီလို့ထည့်လို့ရတယ်။ဒါကတော့မော်လမြိုင်မှာကျတော့မော်လမြိုင်ကြီးတွေဒီလိုပဲထူပြီးတော့ခြေပြီးတော့ပဲထည့်လိုက်။ရန်ကုန်မှာကျတော့နုံနုံဆင်းနေတယ်နော်။ဒါဆိုရင်ရေးကြည့်ရင်ဒါလေးနဲ့ပစုံတော့ပေါင်းကြော်နဲ့တွဲစား။ချင်းမှာစားပြမှာပါအရင်ကောင်းတယ်အရင်ကောင်းတယ်